မဲပေးဖို့ချိန်ကြာရောက်ပါပြီရှင်လူမနေရမှာဖြစ်ဖို့အသေးအရကမဲတွေပြားဟာအရေးကြီးတဲ့အချိန်ကိုကြာရောက်နေပါပြီ